တော့ဒီဗမော်မှာ ARD မြင့်ရေဆက်လက်မြင့်တက်နေရဲဆိုတဲ့သတင်းအကြောင်းအရပဲဖြစ်ပါတယ်။ ARD မြင့်ရေကတော့ဗမော်မြေကမ်းတစ်လျှောက်မှာမြင့်တက်နေခဲ့ပြီးတော့မိုးလေဝသနဲ့ဇလားပြေတာအညွန်ကြောင်းမှုဦးစီးဌာနအနေနဲ့ဒီလိုမျိုးမြင့်ရေမြင့်တက်မှုတွေကိုသတိပေးထားခဲ့တယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်ဒီမှာဆိုလို့ရှိရင်ဘောနော်ဒီဟိုဘောနော်ဒီမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနပေါ့ဒါသူဒီယာနဲ့ပတ်သက်ပြီးတော့လည်းဒါမြင့်ရေမြင့်တက်မှုကိုသတိပေးထားပေးမယ်လဲဒါသက်ဆိုင်ရာအဖွဲ့တွေဒီအဖွဲ့တွေကတော့ဒါတည်သက်သတိပေးထားတာမျိုးတွေမရှိသေးဘူးဆိုပြီးတော့လည်းဒါဒေသခံတွေရိုက်ပြီးတော့သိရတယ်ပေါ့ဟုတ်ပါတယ်ဒါပေမဲ့လည်းအခုလိုမျိုးမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဒီလိုမျိုးမြင့်ရေမြင့်တက်နိုင်မှုတွေကိုသတိပေးထားပေးမယ်လဲတခြားသက်ဆိုင်ရာအဖွဲ့အစည်းတွေကတော့သတိပေးထားရှိခဲ့တာမျိုးမရှိဘူးဆိုပြီးတော့လည်းဒေသခံတွေကပြောထားပါသေးတယ်ဟုတ်ပါရဲ့ဒါဆိုရင်တော့ဒါမိုးဇလကတတိပေးထုတ်ပြန်ချက်တဲ့နေရာမှာဒါအဓိကပေါ့ပြင်ဆင်ဖို့လိုအပ်ဖို့ဒီလိုအပ်နေတဲ့အခြေအနေတွေပေါ့နော်ဒီဒေသခံတွေရဲ့ပြောဆိုမှုတွေအရဆိုလို့ရှိရင်လေဒီရေတက်တာကဒီလျှက်တစ်ပြက်ရေတက်တယ်ဆိုပြောလဲဆိုထားတယ်ရှိတယ်ဒီမနေ့ကဆိုလို့ရှိရင်လေဒါမလီကမြင့်အထက်ပိုင်းဒီမှာဆိုလို့ရှိရင်ဒါမြင့်ရင်မြင့်တက်မှုတွေကြုံခဲ့ရတာပေါ့ဒီမှာဆိုလို့ရှိရင်ဒါမိုးရွာသွန်းမှုတွေကြောင့်ပဲဒါတချို့ဒီပေါ့နော်မြစ်ကြီးနားမြို့ရဲ့ဒါဈေးဆိုင်တချို့ရေနှင်းမြုပ်ခဲ့တဲ့အခြေအနေရှိရဆိုပြောလဲသိရတယ်အခုဆိုလို့ရှိရင်လေဒါအယ်လီညိုရာသီဥတုကဒါပေါ့နော်ရှိနေတဲ့အတွက်ရာသီဥတုဖောက်ပြန်မှုတွေဒီဖောက်ပြန်မှုတွေကြောင့်ပဲဒါရေကြီးတာတွေပေါ့နော်ဒါတွေဖြစ်မဲ့ဆိုပြီးတော့လဲဒါမိုးသလပညာရှင်တွေပေါ့မိုးသလပညာရှင်တွေကခံမှန်းပြောဆိုထားတာရှိတယ်ပေါ့အခုဆိုလို့ရှိရင်လဲဒီရေကြီးမှုကစနေပြီဆိုတဲ့အတွက်ဒါတွေကဒါဘလောက်အထိဖြစ်နိုင်လဲပြီးလို့ရှိရင်ဘယ်တွေမှာဖြစ်နိုင်လဲဒါတွေအားလုံးကိုလဲဒါအသေးစိတ်သိရှိနိုင်ဖို့အတွက်ကိုဒါမိုးသလကတာဝန်ရှိတဲ့သူဖုန်းဆက်သွယ်မေးမြန်းပေးသွားမှာပဲဖြစ်ပါတယ်ရှင်ဟယ်လိုโอเคฮัลโหลฮัลโหลฮัลโหลโอเคอันนี้จ้าล่ะไม่ดีใช่เอ๊ะจ้าပါတယ်โอเคอันนี้มิงลาပါရှင်มิงลาပါตะมีโอเคปฐมาอุซงอันนี้เนี่ยเนาะดิอันนี้ตีจินเนี่ยหาดิมีเยมีตัดหมู่เนี่ยปัดตัดပြီးတော့လေဒါလက်ရှိမှာနောက်ဆုံးအချိန်နေเนี่ยအချိန်နေပေါ့ဒါကိုလည်းပြောပြပေးပါအောင်ရှင်ကောင်းပါပြီตะมีအခုလက်ရှိမှာဒီမစ်ဂျီနာမှာပေါ့เนาะကျွန်တော်တို့စကန်ထားတဲ့နေရာမှာမစ်ဂျီနာမှာတော့ဒီအများဆုံးတက်သွားတာကတော့အားလုံးတည်တယ်ဒါ12ပေလောက်ပေါ့နော်ဒါပေမဲ့ခုဒီနေ့ဆိုရင်သွားပါပေါ့နော်4ပေလောက်ကျသွားပါပြီတို့တို့မစ်ဂျီနာမှာတော့ကျဆင်းတဲ့အချိန်နေဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ပမော်မှာတော့အခု10ပေလောက်10ပေလောက်တက်နေပါပြီဟုတ်ပမော်မှာ10ပေလောက်တက်တယ်နောက်ဒီဆက်တိုက်လိုက်တက်လာမယ်ပေါ့နော်ဒီကတာကစားပြီးတော့ဒီဟုတ်ကဲ့မန္တလေးစကိုင်းမြင်းမူစားတဲ့ပြင်ဒီအောက်ဒီအရာတွေဒီအလေပိုင်းအောက်ပိုင်းဒီနောက်ထပ်ဟိုပါပေါ့နော်ဆယ်ရက်ဆယ်နှစ်လောက်ထိမြင်းတရဆိုနောက်ဆယ်နှစ်လောက်ပေါ့နော်အဲ့မှာဆက်ပြီးတော့တက်လို့အချိန်လေးရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်တခုထပ်ပြီးတော့သိချင်တာပေါ့နော်ဒီလိုမျိုးမြင်းရည်တက်မှုတွေဖြစ်ပေါ်နေတယ်ဆိုတော့ဒါဘာကြောင့်များဒီလိုမြင်းရည်တက်မှုတွေဖြစ်ပေါ်လာရတာလဲဆိုတော့သိချင်ပါတယ်တပည့်ဟုတ်တယ်ဒီလိုမျိုးဒီမြစ်ထပ်ပိုင်းမှာပေါ့နော်အရာဝတီမှာတက်တာတွေကတော်တော်ဖြစ်တော့ဒီဟိုပါပေါ့ April May လောက်မှာဖြစ်တတ်တယ်ဒီရုပ်တရက်မြင့်တက်တဲ့ဟာပေါ့နော်ဒါပေမဲ့ခုဆို February ဆိုရင်ဆောတယ်ပေါ့နော်ဆိုတော့အာဒီဟာကြောင့်ဒီထူးခြားမြင့်ရင်ချင်းနဲ့ထုတ်ပြန်ထားတာဖြစ်ပါတယ်အာဒီဟာခုလက်တော်မှာဒီကချင်ပြည်နယ်မှာလည်းကျမတို့မိုးရရတယ်ပေါ့ဒါပေမဲ့မိုးကတော့ဒီတလက်မတော့မပြည့်ပေါ့နော်10 mm အောက်ဒီပဲဒါပေမဲ့ဒီသူရဲ့ချက်ပိုင်းကျမတို့စကမ်းမရှိတဲ့နေရာတွေမှာလည်းသူရဲ့ catchment မှာပေါ့နော်ဒီပြည့်ချက်ပိုင်း catchment ဒီဥမာရေခဲတောင်တွေပါရှိတဲ့နေရာမှာလည်းဒီမှာမိုးရွာနိုင်တယ်မိုးရွာတော့ဒီမိုးအပြင်ဒီရေခဲအခြေပြောတာတွေပါလည်းပါနိုင်တယ်လို့ကျမတို့ဒီယူဆပါတယ်အဲ့ဒါကြောင့်ဒီလောက်မြင့်တက်တာဖြစ်တယ်လို့ကျမတို့ယူဆထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအနေအခုလိုမျိုးဒါမြင့်ရင်မြင့်တက်မှုကြောင့်ဘယ်နေရာတွေကသတိထားဖို့လိုအပ်မလဲမသိဘူးရှင်အဓိကကတော့ဒီချင်းသွင်းမြစ်တခြားပေါ့နော်ကိုချင်းသွင်းမြစ်တခြားကတော့ဒီပြည့်စည်စင်းမို့ဒီရောက်ကနေတောင်းစည်စင်းတဲ့အခါမှာသူကဒီရေစီးအရာသူကဒီအပေါ်မြင့်တက်တယ်ဆိုရင်တစ်စိပ်ပြီးတစ်စိပ်ပေါ့နော်သူရဲ့မြင့်လေပိုင်းမြင့်အောက်ပိုင်းတစ်စိပ်ပြီးတစ်စိပ်ပြီးမြင့်တက်သွားတယ်ဖြစ်တဲ့အခါမှာအခုဒီမြင့်ချက်ပိုင်းမြင့်စင်းနာမှာဆိုကျသွားပြီမဲ့ဒီသူရဲ့အောက်စခန်းနေဒီရောက်ပြီမြင့်ခုနပြောတဲ့အတိုင်းပါပေါ့နော်အချက်ပိုင်းအလေပိုင်းဒီအောက်ပိုင်းအထိအလိုအစင်းစင်းသူကသတိထားမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဒီလိုမျိုးမြင့်ရတက်လာမှုကြောင့်ဘာတွေဆက်ဖြစ်လာနိုင်မလဲနောက်ပြီးတော့ဒီသတိထားရမယ့်အပိုင်းတွေနဲ့ဘယ်လိုမျိုးတွေပြင်ဆင်ထားသင့်တယ်လဲဆိုတာကိုလည်းသိချင်ပါတယ်ရှင်အမေဟောပေါ့ခုဒီမြင့်ရနေတဲ့ချိန်မှာခုရတော့ဖြစ်တော့ဒီအဆောင်ကာလအဆောင်ကာလပြီးတော့နေတော့ဆိုမြင့်ရကနေတဲ့အချိန်နေတဲ့အချိန်မှာတော့ဒီမြင့်မြင့်ရလည်းကြတယ်ဟိုဒီမြင့်ပေးဒီမှာတောင်းနေလဲထုံးတဲ့အခါမှာဟောရတော့ဖြစ်တော့ဒီမြင့်ကမှဒီ
ဆက်ပြုတ်လုပ်ကြရတဲ့သူတွေရှိတယ်။နောက်တစ်ခုဆိုအဲ့လိုမျိုးတဲထိုးပြီးတော့နေတဲ့သူတွေရှိရခါမှာဒီဒီဟာတွေအတွက်တကယ်သတိထားဖို့လိုအပ်ပါတယ်။ဟုတ်ကဲ့ပါ။ဒီမြင်နေတာဖြစ်မှာလဲအဲ့လိုမျိုးရင်းမြစ်ကစားနေတရားတယ်။ဒါပေမဲ့အောက်စခန်းတွေကကြတော့ခုလိုမျိုးသတိပေးချက်ထုတ်ပြန်နိုင်တဲ့ခါမှာအဲ့ဒီလိုတတိထားပြီးတော့ကျူတင်ရှောင်ရှားနိုင်မယ်လို့အဲမျိုးလေးပါတယ်။ဟုတ
อ่าดาจับเฉพาะเลยแต่เลยเอาวันหน้ามาเลยโอเคโอเคโอเคบ้าใช่อากูสโลชันบอกน้องที่ยาที่อุดูกันเลยแต่พี่ๆเนี่ยบอกน้องดาปูเซนี่ยินจะลาเลยบอกแต่ที่น้าไปมาอ๋อที่อุดูเซนี่ก็บลูมิวรีดาพี่ลาในมือสวาเลยเปียบยาไปบ้างอันนี้โอเคอากูว่าบอกที่ก็ว่ามูลิวตาเพื่อช่วยต้องได้ใช้ต้องได้ใช้ยาเลยที่คนในทางเดียร์เนี่ยทางเส้นอ่ะที่น้าไปเนี่ยเดียร์ที่ ก็บ้าบุษงเนี่ยเดี๋ยวเสร็จเลยถ้าเอาเลทเนี่ยถ้าเอาเซเลทเนี่ยถ้าเอาเซงอะไรปูปูเลยสบรอโอเคอารมณ์ตรงตั้งท่าราชีเดย์โอเคไอ้ราชินคุโรเอลนิโนะเลขาซาเลยบ่เนาะเอลนิโนะก็อารมณ์ดีเดย์ได้ดีนั่นนี่กันเนี่ยคนนี้ดีเดย์เดี๋ยวมิวจบรอบเนี่ยเพื่อจะได้เข้ามาอากูดีเซงอาเซชาวบ่เนาะโอเคอารมณ์กลางเลยเอลนิโนะเพื่อจะได้เข้ามาที่เอลนิโนะเนี่ยเซ็กเจ้าอาจะมาดูดีนุยกาลาดีมาชเอเปรมเมย์มาโรปูเชนเนี
tin tin kau ni elni ni buat. Ada netau tu saya, kau nak semua jual rumah mila lo. Di ah tin tin kau ni elni ni punya pilih dia. Netau tu saya macam ni le. Di mana ni kan? Wah, tu ramai macam macam. Cakap, wah, banyak sengal lah macam abu abu ceng san ceng tebo no. Abi tu elni punya pilih dia tu lo. Aku di ah long kau ni elni ni punya pilih kama. Di kau ramai ni di mana lo? Di abu ceng ni tebo mula pilih melu lo. Jadi ni kau macam ni topian tadi. Okay.โอเคบ้านี่ดีมาสโลชินเลยบ่เนาะดีตะคู่แท้วีดีจินนี่ล่ะดีมวยยอดตัวหมู่เฉินนี่บ่อกุสโลชินดีเนี่ยแท้มาอ๋อดีมวยยอดตัวหมู่เฉินนี่อ๋อบ่รู้မျိုးดิผิดล่ะနိုင်เลยสว่าเลยเปาะๆไปบ่าวอันนี้อกุดีถ้าล่ะจมารู้มูมูนี่วะท่านนี่สละไปทางคนจ้าหมู่มุสิตาล่ะเลยดีอ๋อมะเนี่ยบ่เนาะตะเนี่ยอ๋อ20เนี่ยนี่มาတော့ดีอันไทม์ลีเรนฟอร์รีผิดขึ้นနိုင်เลยสว่ารอทุบเปลี่ยนท่าบาเลยดีโอเคป่ะอ่าดีแม่มันนี
โอเคป่ะโอเคป่ะอันนี้เนี่ยอกุลุမျိုးบ่เนาะตะเนี่ย29 30 รอบที่โหมูยะနိုင်เลยสุบรอะอันไทม์ลีดิตะคุลุမျိုးอันไทม์ลีดิงฟอลลี่เลยสิตัดไปอันไทม์ลีย่าเนาะだแม้จมอายอ่อบ่กวดจ้าหรอกเว้ยเออไอ้โหลမျိုးรอเนเน่จั่วบ่สิมาเลยโอเคโอเคป่ะရှင်โอเคโอเคป่ะโอเคป่ะอันนี้เนี่ยอกุลุမျိုးบ่เนาะดิตะเมื่อ ဟုတ်ပါတယ်အခုဆိုရင်တော့ဒီမိုးလေးဝသနဲ့ဇလားပြေတာညွှန်ကြားမှုဦးစီးဌာနကညွှန်ကြားမှုချုပ်ဖြစ်တဲ့ဒေါက်တာဟာရီ98နဲ့ဒါရဲ့ဆက်သွယ်မေးမြန်းသွားတာပေါ့နော်ဒီမှာဆိုရင်ဆရာမနေနဲ့ပြောပြထားတာဆိုရင်လည်းဒီမြင့်ရမြင့်တက်မှုကတော့ပုံမှန်ဆိုရင်အပြီနဲ့မတ်မနဲ့ဧပြီလလေးမှာဆိုရင်ပုံမှန်တော့မြင့်တက်တယ်ဒါပေမဲ့အခုတစ်ခါမှာဆိုရင်တော့ဖေဗူလာမှာကလေးမြင့်တက်န